အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝါထရိနင်းရဲ့ solution center မှာကျေးဇူးပါတယ်ကျွန်တော်နာမည်စောစောပါကျွန်တော်တို့ဒီနေ့သင်ကြားမယ့် lesson 5.6က Microsoft Azure တုံးတဲ့ခါမှာဟိုကျွန်တော်တို့ဒီတက်သမားကင်းရဲ့နောက်မှာတစ်ခါကျရင်တုံးသားရဲ့ထည့်လို့မရတဲ့ပြဿနာတွေအကျုံနေပေါ့နော်အဲ့ဒီပြဿနာတွေကိုဖြေရှင်းတဲ့အနေနဲ့ကျွန်တော်တို့ဒီအပေါင်းတို့မြောက်စာလုပ်တဲ့ခါမှာ reset ဗမာလိုမျိုးကိုအပေါင်းတို့မြောက်စာဗမာစလုံးဗမာကဏ္ဍတွေကိုအပေါင်းတို့မြောက်စာလုပ်တဲ့ခါမှာထွက်လာတဲ့ reset တွေကကျွန်တော်တို့ဒီအင်္ဂလိပ်လိုမျိုးဖြစ်သွားတယ်ပေါ့နော်အဲအဲ့ဆိုင်ကျွန်တော်တို့ဒီဗမာလိုဘယ်လိုပြန်ပြောင်းမလဲပေါ့ဟုတ်ပြီနော်အဲအဲ့ဒီအဲ့ဒီသင်္ကန်းတော့ကျွန်တော်ကဒီနေ့သင်ပေးမှာဖြစ်ပါတယ် Okay ယူနိုကျွန်တော်နမူနာပုံစံရဒီပုံစံလေးကိုကျွန်တော်ယူနိုရှင်းမှာဖြစ်ပါတယ်အဲ့တော့ Azure ကိုဘူမဆာ Azure ဒီဆဲပေါ်လာတွေပါထည့်မွန်တယ်ကိုကျွန်တော်ရှင်းရသင်္ကန်းတော့မှာကျွန်တော်ပြောပြခဲ့ပြီဖြစ်ပါတယ်ဒါပေမဲ့ကိုယ်ပြန်ပြီးတော့မှတ်မိအောင်လိုက်ပြောကြည့်လိုက်ပါနော်စင်မျိုးနဲ့ order under အညီအောက်မှာရေးခြင်း order under အရင်ပေးသွင်းရင်ဒါဆက်လုံးနေပြီးမှကျွန်တော်ညှိမယ်เนาะ order ကို pay under ကိုနှိပ်ဂျန်ဝေးစတ္ထမအချိန်စတ္ထမအချိန်ပြစရာမီပြစရာမီရင်းနဲ့ဘောင်းအတူအရင်အတူorder under 66 တက်မှာ66ပြာကျွန်တော်ဒီကွန်ပျူတာမှာအမြောက်မပေါ့ဆိုရင်အမြောက်ဆိုတဲ့သင်္ကေတမပိုင် insert တက်ထဲကိုသာ horrible က sample ဆိုတာလေးကိုနှိပ်ပြင်ဒီမှာအမြောက်လေးကိုနှိပ်လိုက်ပြင် insert ယူလိုက် close နှိပ်လိုက်ဒီမှာအမြောက်လေးပေါ်လာမယ်နော်ပြင်6ပြင်ပေါင်းโอเคပြီးမှဆက်လုံးနေပြန်ရှင်းမယ်เนาะအဲဆင်းရောအလဲကိုပို့ခြင်းဆက်လက်မှန်ဟုံးတက်တွေကမေဒယ်စင်တာမန်ရန်စင်တာတော့အညီအဲလိုပဲမေဒယ်စင်တာမန်ရန်စင်တာတော့ဒီကောင်မှာဒီမှာကျွန်တော်ဖုန်းလာဘာမှတော့ရင်းပေးတဲ့အကြောင်းဝင်ဆိုပြီးပေါ်တယ်ဒါပေမဲ့အလဲသားခြင်းမေဒယ်စင်တာမန်ရန်စင်တာတော့ဒါအကွက်ကကျင်းနေလို့เนาะဆက်ထမခြင်းပေးဆက်မြေတူလေးကိုသုံးဝက်လုံးဆက်လက်မှန်မေဒယ်စင်တာမန်ရန်စင်တာတော့ဒီမှာကျင်းနေဘွားဟက်နေမှာဆက်လက်မှန်ပြီးရင်ကျင်းကျချေတိုင်းမေဒယ်စင်တာတော့မန်စင်တာ I'm sorry မလို့တော့တခုချင်းနေတော့ဟောပြီးပြင်ဒီမှာ1 2 3လေးထည့်မယ်1 2တော့အကုန်လုံးရိုက်ဆံမလို့ပေါ့အစင်လိုက်1 2 3တီကိုရေးပြီးဆလမတ်ပြင်ဒီလိုလေးတော့ဒီလိုပေါင်းလုံးခံလေးပုံဖြည့်ဆွဲလိုက်5 6 automatic တူတာပါဖြစ်သွားတယ်ဆိုရင်ပါသွားမယ်ဟောပြီးတော့အကင်းမှာဆက်သွားနေတယ်ဆိုရင်ဆက်ပြီးတော့ခွန်ရှိ90မှာခွန်ရှိเนาะဝင်လို့ဆက်သွားပြရမှာเนาะအဲ့ဒီမှာလည်းလိုပဲ1 2 3 ठी ရိုက်လိုက်ဇလတ်မှန်ဒီလိုသွားလိုက်ပူမြန်တာပေါ့เนาะတောင်းလေးသွားလိုက်ဒါပြန်ကျွန်တော်အခုပြောရတဲ့သင်္ကန်းတာတွေမှာသင်္ကန်းဟိုဟာဒီသင်္ကန်းတာတွေထဲမှာကျွန်တော်တို့ဒီမှတ်ချက်တွေပါရယ်เนาะဟာရာဟုတ်ရာ Okay တော့ကျွန်တော်ဒီ data လေးကိုရေးတဲ့ခါမှာကျွန်တော် screen record ကိုခဏညဆက်လိုက်မယ်နော် Okay ကျွန်တော်ဒီမှာဒသမနောက်မှာတုံ့ညာရေးမယ်ခါမှာဒီမှာပြဿနာတွေပေါ်လာလိမ့်မယ်နော်ဘယ်လိုလဲဆိုတော့ကျွန်တော်ရေးပြမယ်ယူဆို23.1 ဒီဘက်ကတိုင်းကျွန်တော်ရေးမယ်နော်ဒီဘက်ကတိုင်းကျွန်တော်ရေးမယ်23.1 ဒီမှာပြဿနာဓာတ်သမားနောက်မှာ3ညမပါတော့ဟုတ်ပြီတော့အဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုရှင်းမလဲပေါ့နော်အကြိုင်ကျွန်တော်တို့ရေးကျင်တဲ့အကွက်တွေမှာဆဲအကွက်တွေမှာကျွန်တော်တို့ဘာလုပ်လိုက်မယ်ဆိုရင်ဆက်လက်မှတ်လိုက်ပါဒါနဲ့ဒီ3ခုကိုကျွန်တော်ဆက်လက်မှတ်လိုက်မယ်နော်
ပြီးရင်ဒီမှာဟုံးတက်တဲ့ကနမကူတွေကကတ်စတန်နေရာမှာကျွန်တော်တို့ဘာသာတောင်းလဲဆိုရင်အောက်ဆုံးမှာတက်ဆိုတာရှိတဲ့အဲ့ဒါတော့တောင်းလိုက်ပါအဲ့ဆိုရင်တော့ကျွန်တော်ရေးလို့ရပါပြီ23တက်တမ1 3 3 3 and okay နော်ဒီ design copy ကူလိုက်copy ကူလိုက်ဒါပေမဲ့ဒီမှာအင်္ဂလိပ်လိုပေါ်တဲ့ခါစိတ်မပူနဲ့ပမာလိုပေါ်တဲ့ဟာလေးကို select မှတ်လိုက်ပြီးရင် format ပိန်နာလေးကိုရွေးလိုက်ပြီးရင်ကိုပမာလိုပေါ်နေတဲ့နေရာလေးပြန်သွားရင်နော်ခေထိုင်ဒါပြီးမှ23.1ပြန်လာရတော့ပြန်ပြီးကျွန်တော်တို့အောက်ကခဏနဲ့ကျွန်တော်ရေးတဲ့ခါမှာဒီခဏတော့ second record လေးခဏရထားမယ်နော်โอเคကျွန်တော်တို့ဒီ data တွေထည့်ပြီးတဲ့အခါမှာကျွန်တော်တို့ပေါင်းမယ်အရင်နဲ့အတူနဲ့ရတဲ့ဟာကိုဒီမှာ result ထွက်မယ်ဆိုရင်ကျွန်တော်တို့ပေါင်းမယ်ဆိုရင်ပေါင်းမယ်ပေါ့နော်ခုနအဲ့ဆိုရင်ကျွန်တော်တို့ result ထွက်တဲ့အခါမှာ select မှတ်မယ် equation ရေးမယ်ဒီကောင်ပေါင်းဒီကောင်အနာခေါ်လိုက်မယ်โอเคနော်အဲ့ဆိုရင်ဘာကြလာလဲဆိုရင်ဒီလိုမျိုးကြာလာတယ်ဟုတ်ပြီနော်အဖြေထွက်လာတယ်ပေါ့အဲ့တော့ဒါပေမဲ့ကျွန်တော်တို့ကထွက်ချင်တာကဗမာလိုထွက်ချင်တာဒါပေမဲ့အင်္ဂလိပ်လိုပေါ်တယ်ပြဿနာမရှိဘူးနော်အဲ့တော့အကွက်တိုင်းကိုကျွန်တော်တို့က equation ဒီကောင်အပေါင်းဒီကောင်ဆိုပြီးတော့ကျွန်တော်တို့လိုက်ပြီးတော့လုပ်နေကျွန်တော်တို့ကြာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မလုပ်မလဲဆိုရင်တစ်ကွက်တည်းကိုပေါင်းပြီးရင်အဲ့ကွက်တည်းကိုဒီဘက်က copy ကူးလိုက်မယ် formula ကို copy ကူးတယ်လို့ခေါ်တယ်ဟုတ်ပြီနော် okay ဒါဆိုရင်ကျွန်တော်တို့ results တွေထွက်လာပါတယ် okay ဒါဆိုရင်ဒီကျွန်တော်တို့ဒီဖြစ်နေတဲ့အင်္ဂလိပ်စာတွေကိုပမာလို့ကြောင်းချင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်အဲ့ကြရင်ကျွန်တော်တို့ဒီဆဲကွက်တကွက်ကိုဆက်လက်မှတ်ပြီးရင်ဒီမှာပမာလိုရေးလိုက်မယ်အဲ့ပမာလိုရေးတဲ့ဟာကိုဆက်လက်မှတ်ပြီးရင် format ပိန်နာလေးကိုတော့ပြီးရင်ဒီမှာဆက်လက်မှတ်လိုက်မယ်ဆိုတော့ပမာလိုဖြစ်ချင်တော့လေဆက်လက်မှတ်ပြီးတော့ဒီလိုပြောင်းပါ okay ဟုတ်ပြီဒီမှာဖြစ်သွားတာကကျွန်တော်လုပ်လိုက်တဲ့ခါမှာဖြစ်သွားတာဘာလို့ဖြစ်သွားလဲဆိုရင်တသမတ်နောက်မှာစလုံးနေပါသွားတယ်เนาะကျွန်တော်ခုနကနောက်ကိုရှူရတာ sorry ဆက်လက်မှတ်ပမာလိုကွက်ကိုဆက်လက်မှတ်ပြီးရင် format ပိန်နာတော့format ပိန်နာတော့ပြီးရင်ဖြည့်ဆွဲလိုက်ဟုတ်ပြီနော်အဲ့ကြရင်ကျွန်တော်တို့ကဒသမနောက်ကဟာတွေပါခြင်းကျွန်တော်တို့ဘလို့ထပ်ပြီးလုပ်မယ်ဆိုရင်ဒီမှာ number group ပေါ့နော် home တက်ရဲ့ number group တွေအားလေးကိုသွားတစ်လုံးနှစ်လုံးသုံးလုံးလေးလုံးနောက်ကွာလေးလုံးတိုးခြင်းနော်ပေါ့နော်လေးလုံးတိုးခြင်းဆိုရင်ဒါ results ကလေးလုံးတိထပ်သွား Okay နော်ဟုတ်ပြီအဲ့တော့အင်္ဂလိပ်လိုမျိုးဖြစ်ခြင်းလဲဆိုရင်ရောတဲ့အမှာ select မှန်ဒါကို select မှန်အင်းလေးလို့ဆက်လက်မပြီးရင် format ပိန်နာကိုသွားအဲ့တော့ကိုအင်းလေးလို့ပြောင်းနေတဲ့ဟာကိုရွေးလိုက်ဟောအင်းလေးလို့ဒီကောင်ကြီးအင်းလေးလို့ဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တာပေါ့ဖြစ်သွားလို့ရပါတော့လုပ်လို့ရတယ် select မှတ် select မှတ်ဟော sorry ဒီကောင်ကြီးတော့ဖြစ်မသွားဘူးဘာလို့လဲဆိုတော့ဒီကောင်ကြီးကကျွန်တော် test file ပြောင်းလာတဲ့အတွက်ကြောင့်မို့နော်အော်ဒီကျမှ test ပြောင်းလာတဲ့အတွက်ကြောင့်မို့ okay အဲ့တော့ဒီနေငနာနေပတ်သက်ပြီးတော့အားလုံးဆင်ပြေမယ်လို့ယူဆပါတယ်။ခိုင်းကြရင်ကျွန်တော်တို့ပြဿနာတွေကအဲ့လိုရှိရနော်။အဲ့လိုရှိတဲ့ပြဿနာတွေကိုကျွန်တော်တို့အလွယ်တကူမျိုးဒီလိုမျိုးနဲ့ဖန်တီးလို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ page ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာလေးတွေကိုကြည့်နေလို့ဆိုရင်ကျွန်တော်ရဲ့ page လေးကို like and share လုပ်ပြီးတော့တောင်းဆိုပါတယ်။အားလုံးကျေးဇူးတင်ပါတယ်။